World number one mobile brand Samsung ga title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already ga main sponsor အနေနဲ့ကူညီပံ့ပိုးပေးတာပါတယ်နိုင်ငံတောင်ဘက်စွန်းပိုင်းတနင်္လာနေ့တိုင်းဒေဝဲကနေအစပြုပြီးညဖက်စွန်းပိုင်းမြကြီးနားနဲ့ဟခါကိုဖြတ်ကျော်ကမန္တလေးမှရန်ကုန်အထိ Galaxy Star ဟာ Mobile Brand World Number 1 Samsung Galaxy နဲ့ Connect to the Better Future Oriduru နဲ့အတူ World Star အလောင်းနေရာကိုရှာဖွေဖို့အားလုံးအတူတကွခီးနေလာခဲ့ကြပါပြီ။ပြီးခဲ့တဲ့နှစ်လပိုင်းကဒေတာအသီးသီးကိုကိုးစားပြုတဲ့186ဖွဲ့ဟာရန်ကုန်မြို့မှာပြိုင်ပွဲတွေကျင်းပခဲ့ကြပါတယ်။ပြီးခဲ့တဲ့လေးလပိုင်းကလည်း88ဖွဲ့ဟာထပ်မံပြီးသူတို့ရဲ့အရေးချင်းကိုထောက်ဖို့ပြသခဲ့ပါတယ်။ဒီလိုနဲ့နောက်ဆုံးမှာတော့ World Star Aimat ကိုရှင်းမပိုက်ပြီး Korea Training Camp ကိုတွားရောက်ရမယ့် Top 12ကိုရွေးချယ်နိုင်ခဲ့ပါတယ်။ Aimat တွေအကောင့်ထဲပေါ်လာမှဖြစ်မှာပါ။ဒီလိုမြန်မာနိုင်ငံကလူငယ်လူရွယ်လေး12ဖွဲ့ရဲ့ Aimat တွေလက်တွေ့အကောင့်ထဲပေါ်လာဖို့ Galaxy Star ကဆက်လက်ခီးနေနေမှာပဲဖြစ်ပါတယ်။လုံးဝမဖြစ်သင့်တဲ့အမားလို့မဆုံးနေမြင်တယ်။ဘလောက်နဲ့တော့မဖြစ်သေးဘူးရဲ့နော်။ဆက်နှစ်ယောက်ထဲကိုရွေးချယ်ခံရတဲ့သူကတော့မရှိပါဘူး။အရှင်ကောင်းတာပဲ။ Top 12ထဲကိုရွေးချယ်ခံရတဲ့သူကတော့ပါခွေမင်္ဂလာပါကိုဒီနေ့ဘာသချင်းဆိုဖို့ယူထားကြလဲမသိဘူးအာကိုလေးဖြူတီဆိုထားတဲ့ငါရဲ့လာမင်းဆိုတဲ့သချင်းလေးကိုယူချင်ထားတာပါကြီးရပါရောအဆင်ပြေလားကြီးရပါဟုတ်ကဲ့အဆင်ပြေပါခင်ဗျအဆင်ပြေနော်ဆိုရာညီမကညာမအရင်လိုက်អော်ပေးထားတယ်ဩဟုတ်ပြီအဲ့တော့မရှိတော့ပါဘူးဒီဟာမောင်လည်းអော်နိုင်နေဆိုတော့နော်ညီမဆိုရင်တော့မငိုးနဲ့နော်哎那个哦哦姐哦今天要不来好吧 OK 姐我们来看来就比较练一下去教育你好看看你都洗的我妈给这东西要不哦，新时代噶，有啥嘛事？我们那国外国外亲戚同事送的这礼物，对不对？生日装的是不是？这肯定嘛，奶奶老喜欢，奶奶家的款。啊，我叫你，专用招待一次喽。OK， 不让给你了。啊 ，OK。嗯，刚来新部，大家。Nee, yeah, lemon.
有心情我阿姨被妈的心路给你喊啊ချင်းအေးလေးနဲ့တကယ်ကောင်းကောင်းလေးကိုကျွန်တော်တို့ကကောင်းအောင်မဆူနိုင်ခဲ့ဘူး။ကောင်းအောင်မဆူနိုင်ခဲ့လို့ပဲကျွန်တော်တတ်မှတ်ထားပါတယ်။အတန်လည်းနာရတယ်ပေါ့ညရတယ်လေ။ညတနိုင်တနိုင်တော့အထူးသချင်းတိုက်ရအောင်ဆိုရမယ်။တလောက်ပဲလား။ဒီနေ့အတန်ပြာနေလို့မှဒီထက်အများကြီးလိုပါမှာလေနော်။ဟုတ်ကဲ့ပါမ။တီဟာကလေဒါညီမလေးအတွက်နစ်နာခံပေးလိုက်တော့တော်တော်ထိသွားတယ်။ညီမလေးကလည်း तू အနစ်နာခံရချိုးနှက်အောင်မလုပ်ဘူး။ဒီတချင်းရဲ့စာသားနဲ့အထိပ္ပယ်နဲ့ညီလေးကလည်းကြီးရမြင့်တော့အော်ဖို့ပဲကြိုးစားနေရတယ်။နုနုအောင်ကလည်းခံစားမှုလုံးဝပျောက်နေတယ်။ဘလန်းမဖြစ်ဘူးပေါ့နော်။တကဘာစီဆိုနေကြသလိုပဲအကိုခံစားရတယ်။မနုနုအောင်အမှန်တိုင်းပဲပြောမယ်ဆိုရင်တော့ဒီနေ့တီဆိုဖြောပြေးသွားတာကိုပြီးတော့မကြိုက်ပါဘူး။အရင်ခါတိုင်းဆိုခဲ့တာတွေတော့အားရချင်နှက်မှုမရှိပါဘူး။ညီလေးတီဟမောင်ကဒီတချင်းနဲ့တိတ်မလိုက်ဖက်တယ်လို့မျိုးခံစားရတယ်။အဲမဖြူပြောသလိုတီဟတော်တော်လေးကိုနုနုကိုဦးစားပေးလိုက်တဲ့ခါကျတော့သူကတော်တော်လေးကိုပြီးတော့နုနုကဒီတစ်ခါမှတွေ့ရတာတော့ဆက်ဆက်ဝင်းကြီးကတော်တော်လေးကိုအတန်လေးကအယံခါလုံးအကြီးရယ်အယံနှမျောမိရယ်ဒီစင့်ထိရောက်ပြီးမှပါတော့ပေါ့နော်တီဟာမောင်နဲ့နုနုအောင်နှစ်ယောက်ထဲမှာ Galaxy Star Top 12 list ထဲကိုရွေးချယ်ခံရတဲ့သူကတော့ဖြစ်နိုင်မယ်ဆိုတော့ကိုယ်တော့တကယ်ပါခိုင်းနေချင်တယ်ဗျာ။မင်္ဂလာပါရှင်။မင်္ဂလာပါ။မင်္ဂလာပါ။ကဲဒီနေ့အရင်စဝင်စားဖို့ကောင်းသွားပြီ။ညီမငယ် Lalin Terry နဲ့မောင်လေး Saw Ace Moon အဲနှစ်ယောက်စလုံးစိုးမတဲ့ချင်းကိုမတော်ရမ်းစိတ်ဝင်စားနေပြီမျောလင်းတဲ့တိုင်းပဲအကောင်းဆုံးတီဆိုရှင်ပြန်ဖြောပြနိုင်ပါစေဟုတ်ကဲ့ဟုတ်ကဲ့ပါရှင်
when the evening shadows and the stars appear, there's no one there to dry your tears. I could hold you for a million years to make you feel my love. I know you haven't made your mind up yet, but I will never do you wrong. I know it from the moment that we met. No doubt in my mind where you belong. I go hungry, I go black and blue, I go crawling down the avenue. There's nothing that I wanna do to make you feel my love. ပြလိုက်နေတဲ့အစ်တစ်ချက်လေးပါပဲ။ဟုတ်ကဲ့အစဉ်ကောင်းချင်ရပါဟုတ်ကဲ့။အရင်ကမိုက်ပါတယ်။နောက်ထောင်ရတကယ်ကိုအရသာရှိတယ်။တချင်းထဲမှာမျောပြီးတော့ပါသွားနိုင်တယ်။ဒီတချင်းမှာညီမတို့နှစ်ယောက်သုံးဆိုသွားတဲ့ထဲမှာအကြိုက်ဆုံးကတော့ညီမတို့တချင်းပေါ်ခံစားတဲ့ mood ကိုအကြိုက်ဆုံးပါ။နှစ်ယောက်သုံးဆိုသွားတာတကယ်ကိုရင်ထဲကနေလှိုက်လိုက်လဲလဲတီဆိုကြတယ်ဆိုတော့ဒီမှာမြင်ရတယ်။သမီးလာတင်သားရီယာကြတော့အတန်လေးရနေနဲ့ဝတ်နေတယ်။အတန်ဝတ်နေဒါမဲ့အဓိကသမီးရဒီမှာကြတော့အတန်လဲဖွင့်ဆိုရတာမဟုတ် chest နဲ့မတုံးအောင် head voice ကိုတော်တော်ကြီးကိုကောင်းကောင်းကိုဆိုနိုင်တယ်အဲ့ဒါကလည်းအရန်ခက်တယ်ပေါ့နော်။အာမောင်လေးရကြတော့သူ့ရဲ့ငကိုပုံစံအတိုင်းပဲအရန် natural ဖြစ်တယ်။တီးလုံးလေးတွေမှာ deep plucking တီးနေတာလေးတွေကခံစားချက်ရှင်ခုံတန်လေးတွေကိုပေးနေတယ်လို့ပဲဖြစ်စေတယ်။တချင်းရောအရန်ပံ့ပိုးတယ်လို့ကိုကတော့စိတ်ထဲမှာခံစားရတယ်။ဆနေရောက်အထီကိုမြောက်ထဲကတယောက်ယောက်တော့တလန်းမှာပေါ့လေသုံးဖြရတော့တော်တော်ကျက်မဲ့ဟိုအတွဲပါလို့ရွေးရတော့ခက်ပါတယ်တယောက်ပဲရွေးပြန်มาတေးကြပါတယ်နှစ်ယောက်စလုံးတော့အတူတူသဘောကျပါတယ်အဲ့တော့ဘလို့ရွေးချယ်ရမလဲဆိုတော့မသိသေးဘူးWorld number one mobile brand Samsung ga title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already ga main sponsor အနေနဲ့ကူညီပံ့ပိုးပေးတာပါတယ် And I think it's gonna be long long time to touchdown brings me round again to find I'm not the man they think I am at home No, no, no. I'm a rocket man.
ော့ OE2 ရဲ့ကိုယ်ရည်အကြောင်းကိုရိုးလေးလက်တွေ့ပြသွားပါမယ်။ဟိုးညံလို့ဆိုတာဒီလိုမျိုးလား။တွေ့လားမင်းလေးတွေတို့ပြုံးပြနေတယ်။တနင်္ဂနွေလုံးလူတိုင်းနဲ့ချစ်ဆက်နိုင်မှု OE2 ကအမြန်ဆုံးအင်တာနက်နဲ့အကျယ်ပြန့်ဆုံးကိုယ်ရည်ကိုဖျက်ချထားပါတယ်။တွေ့လားတနင်္ဂနွေလုံးမယ်နော်။ဟောဘယ်ချိန်ဆက်လိုက်ပါ Well number 1 mobile brand Samsung က title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already က main sponsor အနေနဲ့ကူညီပံ့ပိုးပေးထားပါတယ် Top 12ကိုပါဝင်ခွင့်ရတဲ့သူတယောက်ကတော့ဆောအစေမှုဖြစ်ပါတယ်ပစ္စည်းတွေကွာ save နဲ့ခုကအဲကျွန်တော်ရွေးတော့ကိုမတွေ့မိတာဟာလေဖြစ်သွားတာပေါ့နော်ပြောရတယ်ပဲပြောတတ်တယ်စားပါဘာမှမတတ်တော့ဒါတကယ်လားပေါ့နော်ကျွန်တော်အဲ့လောက်ထင်ပါတယ်အိမ်မက်လာတော့ကျွန်တော်ထင်မိတယ်ဟုတ်ပါတယ်ကွာအိမ်မက်နေမှာမမက်ဘူးသူကမတွေ့ဘူးဘောတော့တကယ်ဖျားပေးလက်စားတော့ခွေဘောတော့အာညီမပြင်မဲ့အကူဘောနော်အရန်ကောင်းပါတယ်ဆက်ပြောမှအကောင်းဆုံးစူးစမ်းသွားပါလို့ဘေးဒက်တေရဲ့ရင်းနဲ့ကိုလည်းရအောင်ဆူနိုင်တော့ဆူရောချက်ဖြစ်ပါစေလို့ညီမစတောင်းပေးပါတယ်Let's see save ဖြစ်ပါတယ်ညီလေးနော် congratulations ပါရှေ့ထွက်လာတဲ့၃ယောက် pass ဖြစ်ပါတယ်တချင်းဆိုတဲ့အပိုင်းရောပြီးတော့တချင်းယူတဲ့အပိုင်းတွေရောအဲ့ဒါကိုကျွန်တော်ရလာများကျွန်တော်အကုန်ယူရမော်နော်အကားဆိုရင်လည်းခါမလည်းကိုမကားဘူးဆိုတော့ဒီတော့ဒီယူရဆိုကျွန်တော်အဲ့ဒီဟာအကုန်လုံးကျွန်တော်ယူရမော်နော်ဒီကြားအကုန်လုံးယူမိုက်စားတွေထွက်လာပါတေးကြပါတယ်တကယ်ကောင်းတဲ့ညီမနှစ်ယောက်ဆိုရမှာဆိုအရင်နားထောင်ခြင်းမီအသက်ဝအောင်ရှူနော်စိတ်လှုပ်ရှားတော့မှာသမီးကနား relax လုပ်လိုက်အောင်အရေးတော့ကြီးရယ်နော်အရင်စိတ်ပူနေတယ်စိတ်ပူတဲ့ပုံပေါက်လာနော် ready ဖြစ်မှဆို okay The whispers in the Chitla mchen nai le m
ရှမ်းကောက်ဆွဲကောင်းကောင်းလေးတပွဲစားလိုက်ရလို့ကျင်းတဲ့အခုကြိုက်တဲ့ကပချီနိုကော်ဖီကပ်ပြင်းပြင်းကောင်းကောင်းလေးတစ်ခွက်ကိုတောက်လိုက်ရပြန်ပြီလို့ထင်ပါတယ်မျှော်လင့်ထားသလောက်လဲရောက်တဲ့နှစ်ယောက်ပါပဲညီမတို့နှစ်ယောက်ရဲ့ idea အရင်ကောင်းတယ်ဒီနှစ်ပုတ်ကိုဒီလိုဆက်လိုက်မယ်လို့တစ်ခါမှမစဉ်းစားမိဘူးအရင် idea ကောင်းတယ်ကိုရောမှ idea တွေရရသွားတယ်ကျေးဇူးတင်တယ် ညီမငယ်နှင်းပွင့်ဖြူဦးွားကြတော့မဆုံသေးညီမလို့ဆိုတော့ပိုသဘောကျတယ်အဲညီမအတန်ရန်ကောင်းတယ်တခုပဲရှော့ရမှာညီမကြတော့ဘာလို့ဆိုအနောက်က vibrate ကတချိန်လုံးပါနေပေါ့နော်အဲ့ဒါဒီချက်နည်းနည်းလေးများရှော့ခဲ့မယ်ဆိုရင်ဟိုပိုးပြီးတော့များအရသာရှိမလားလို့မင်းတို့ကအင်္ဂလိပ်လို့ဆိုတာတော်တော်လေးကောင်းတယ်တခြင်းပေါ်မှာလည်းတကယ်စိတ်နစ်ပြီးတော့ဆိုတယ်အရန်အရန်ကိုကောင်းလုံးအောင်ကြည့်ရွေးမဲ့စိုးနှောင်းနှစ်ယောက်စလုံးရွေးချင်တယ် မင်းတို့နဲ့နှင်းပွင့်ဖြူနှစ်ယောက်ထဲမှာ top 12 ထဲကိုရွေးချယ်ခြင်းခံရတဲ့သူကတော့မင်းတို့ဖြစ်ပါတယ် ပူရံပူသွားသေးရောเนาะဆိုတော့ညောရတာတွေဘာလို့မရှိပါဘူးအကောင်းဆုံးချပြခဲ့တယ်အကောင်းဆုံးလုပ်ပြနိုင်ခဲ့တယ်အဲ့လောက်ပဲဟုတ်အာကိုရီးယားရောက်မှာပဲညီမသိမှာပေါ့အဓိကကတော့ဟိုအားလုံး train ပြီးတဲ့ပုံစံအားလုံး plan ချထားတဲ့အတိုင်းပဲသွားမှာပါဟုတ်မင်္ဂလာပါမင်္ဂလာပါညီလေးညီလေးတို့ဒီနေ့ ပါတဲ့ချင်းစူယူရတယ်နော်အာကျွန်တော်ဒီနေ့ကျွန်တော်မဖြူရဲ့အချင်းအချင်းမီးရောအချင်းမီးအချင်းမီးဆိုမှာโอเคပါโอเค။ယောက်ျား လေး version ပေါ့ ဟုတ်ပါ ready ပဲပေါ့ ready Seasons again, so kind of it's here.
jita phu ma tin cha bu de tu ma ta kha phin ga na chin si ya me za long ye na de be ma ti ke ro chi ye no de ju phi si me han sao ne na lao chi ta ta min ga go be yong chi mi ke ai jin ko yi wei de yu da ta min chi rui de you yai le me the chain my pay go nen khwe le nga mye cha lo pya si be chain yin me de yao che be bel lo bin tan ya rui mong dai cha ma le nga yin khwe ma ma jiao le le chi ti si me chi twa chain yin ni bi si ta ge we can da allow me when version အတစ်ကလေးကြာတာဂျေဇူးတင်နေယောက်ျားလေးနှစ်ယောက်ဆူသွားတာဆိုတော့မမအသိသဘောကြတဲ့နေရာလေးကဂျားကဒီဆိုလိုနေရာမှာဒီ harmly ထည့်သွားတာလေအဲ့ဒါလေးអော်သွားတဲ့ဟာလေးနှစ်ယောက်အဲ့ parts လေးခွဲပြီးတော့မှဆူသွားတာလေအဲ့ဒီအရသာအတစ်ကလေးထည့်ထားတာကိုအရန်သဘောကြတယ်နောက်ဆိုင်းအောင်ထွက်ကဒီနေ့တိတိတသာအရန်ကိုတိုးတက်တယ်အတန်ကြီးကောင်းတာပါရှင်ရတကယ်တော့စလိုင်းကတော့အရင်လောက်ရမ်းအများကြီးပြလို့မရသလိုဖြစ်နေတယ် Flying နဲ့ Sign down ထုတ်ဆိုရတာတော့ဟိုအစဉ်ပြေပြေနဲ့နားထောင်လို့ကောင်းပါတယ် Sign ကတော့ဒီနေ့အတန်းနာနေသလားမသိဘူးတအားကြီးသူအရင်တော့ဆိုသလောက်ကိုအတန်းမရောက်သလိုထင်ရတယ် Sign down ထုတ်ကအစထက်ဆိုင်အဆုံးမတဖြည်းဖြည်းကောင်းလာတယ်ညီလေးတို့နှစ်ယောက်ဆိုသွားတဲ့နေရာမှာ Sign down ထုတ်ဒီလေအဝင်လေးတစ်ချက်တော့ခီးတဲလို့မရဖြစ်သွားတာပေါ့နော်။အဲညီလေးတို့နှစ်ယောက်ကအတန်ကောဆိုတဲ့ဟိုပုံတံဒီ wave တွေကအစပေါ့နော်။အာ level ချင်းကတော်တော်လေးခက်ဆင်ဆင်ဆိုတော့အခုအနေနဲ့တော့ဟို light ဖတ်တယ်။ညီလေးတို့နှစ်ယောက်ဂျူရက်ကိုလေ light ဖတ်တယ်။ second မှာကြောင့်နည်းနည်းလေး short ပြီးတော့ဆိုပေးစီချင်တာကို second တစ်ခါတလေထောင်ထွက်သွားတာရှိတယ်။ဒီထက်ပို့ပြီးတော့ညှော်လင့်တာပေါ့နော်။နှစ်ယောက်စလုံးစီကနေပြီးတော့ဒီထက်အမိုက်စားပုံစံတစ်ခုဖြစ်ဖို့တော့ညှော်လင့်မိတာပေါ့အတန်းမနစ်ကြရဝင်တယ်ဝင်နေစားအတန်းနည်းနည်းနာနေဟွာပြီးတော့စုခံနည်းနည်းနည်းအတန်းနည်းနည်းကြရကြီးစတဲ့တာမားပါတယ်ပေါ့မားပါတော့အရန်လန့်သွားပြီးတစ်ခုခုဖြစ်သွားမှကြောက်တယ်ပေါ့နော်ကျွန်တော်ကြောင့်တော့နှစ်ယောက်လုံးပြုတ်သွားမှကြောက်တယ်ချက်ချင်းကိုကျွန်တော်ပြန်ရအောင်တော့ပြန်တည်လိုက်တယ်ပြန်မအောင်တည်ပြီးအနောက်ပိုင်းမှာအကောင်းဆုံးတော့ဆိုခဲ့ရပေါ့နော်အေးကြီးစစချင်းမားယူလိုက်တာကျွန်တော်အရန်ကိုကိုယ်ကအဖြစ်တင်တယ်ဗျာ တို့တွေတိုင်ပင်ပြီးတော့တည်တည်ချာချာလေးဆုံးဖြတ်ပေးထားလိုက်ပါတယ်Top finalist ဆန်းနှစ်ယောက်တည်းကိုနှစ်ယောက်စလုံးမရှိပါဘူးပြောချင်ပါတယ်အော်ဘယ်မှာတော့ဝင်နေရပါတော့ကိုမပိုင်နဲ့ကိုတည်းရဲ့စပါမစီပေါ့ကိုမာဆိုတော့ဝင်နေပြီပါအာသူ့လိုတကယ်ချင်းတရားကိုရခဲ့တဲ့အတွက်လည်းအရန်ဝမ်းသာရပါတော့အာဘယ်လိုမျိုးဖြစ်ဖြစ်ပွဲတစ်ခုမှာနှခါတော်မှအာမထင်မှတ်ပဲနဲ့ပြိုင်လိုက်ရပါတော့အာဟုတ်ဆိုတော့အရန်ဝမ်းသာပါလေလို့သူ့ရင်းနေမိရတော့ဝ
World number 1 mobile brand Samsung ga title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already ga main sponsor အနေနဲ့ကူညီပံ့ပိုးပေးထားပါတယ်World number 1 mobile brand Samsung ga title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already do ga main sponsor အနေနဲ့ကူညီပံ့ပိုးပေးထားပါတယ်ဝါးချစ်စရာလေမင်္ဂလာပါရှင်မင်္ဂလာပါ။နေ့ောက်စလုံးရမ်းချစ်စရာကောင်းတယ်။ဘာသတင်းလေးများဆိုပြီးတော့ဘလို့ပုံစံလေးလုပ်ပြမလဲလို့နေ့ောက်စလုံးလည်းပြုံးနေတာပဲချစ်ဖို့ကောင်းနေတာ။အော်ရင်ခုန်ရင်းနဲ့ပြန်ဝဲဆွဲတခြင်းနဲ့ဆွေးချင်ပါလေ။ဝေါ့ရင်ခုန်ရင်းနဲ့ပြန်ဝဲစားရမယ်ပေါ့။ဒီကိုတခုသိချင်လို့တခြင်းနဲ့တော့မဆိုင်ဘူးဝတ်စုံကစင်တူဖြစ်နေတော့လေ။ဒါလို့မအားတဲ့ကြာဘယ်မှာသွားဝယ်ပြီးတော့ဘလို့မျိုးအော်မင်းညနေတော့ဒီကအမားနှစ်ယောက်ကိုမာလိုက်တာတချင်းမဆိုခင်လေမေးနေတာတကွာနှစ်ယောက်ကစိတ်ခံစားချက်ဘလို့ရှိအဲလူပရင်းကကျွန်တော်ညီမလေးပါအဲ UFO ကြောင်းချင်းလဲတူတယ်သူက first year ကျွန်တော် third year ဆိုတော့ကျွန်တော်ကသူ့ရဲ့ senior နဲ့ junior ကိုနော်ဆိုတော့လူပရင်းညီမလေးတောက်လို့ရန်ချပါတယ်လို့ကိုရီးယားကရာ senior နဲ့ junior လို့တာကောင်းကင်ရှင်တွေ့နေသလိုပဲတို့ရဲ့ချစ်တွေတို့ရဲ့ဘဝရင်းနဲ့အခွဲတန်းပေါ်ကွယ်ဒီတိုင်းနေခြင်းနဲ့ချင်းမြတ်တရားတွေရှိနေခဲ့ပြီဘာလို့သေးလဲသံပိတ္တဆောင်ရှာကိုတို့ရှင်နေမှာပေါ့ဆိုင်ရင်နေဘလောက်ပဲဆောင်းတွင်မိုးတွေပြောင်းနေလဲကွယ်ရှင်လို့တိုင်းပဲတို့ဘဝတွေပုံပြီးယုံကြည်တယ်အိုးအိုးငါတို့တယောက်ကိုတယောက်လေးချင်းနေမိတာဘာကြောင့်များလဲတို့တယောက်ကိုတယောက်လေးဖက်ကြွယ်ရင်အဝေးဟင်းကြည့်တယ်ရှင်ခုံရင်နဲ့ပြန်ဝဲเสียกาวน่ะเว้ยฮะฉิโผกาวไล่ด่าเตชาแล้วเปลี่ยนสินท่าเด้ตะเกลุตาอตันลีตากาวไล่เยอตันลีตามะใหญ่ไล่เยตะชิ้นตาดีแท้ปูบีสู่แท้เดอตันอเปลี่ยนซ้ายเยตาชิพี่รอด่าမျိုးတွေပါလုံးတက်လိုက်ပြီဆိုလို့ရှင်ชินุเตจาเดနောက်တစင်เทรนนิ่งတော့မလို့တမ်းမိကဘာကြော်သွားมาတမီးอ่ะจ้ะรอโอบีเดียนဖြစ်တာလိုက်ရောညီထွေဖြစ်အောင်လို့ခုတ်ပလုတ်တက်တဲ့အခြေအနေပဲအောင်မဆို။ဘာတချင်းလေးလာလာငါစူးစမ်းပြီးတော့ပြောင်းလဲပြီးတော့ဒါကို mood ကိုရအောင်ယူမယ်ဆိုရက်ဟိုနာခံလိုစိတ်တင်ယူလိုစိတ်ပြောင်းလဲလိုစိတ်ကရှိတယ်။ Chris ကကြတော့လူတွေကိုပျော်စေခြင်းနဲ့ဖြောပြေးရေးသမားစိတ်အပြည့်ရှိတယ်။
စင်ကိုတနေ့ကျရင်ပိုင်မဲ့သူမျိုးอ่ะအဲ့လိုမျိုးခရစ်ကိုအကူကသဘောကျဆုံးအချက်ကအဲ့ဒါပါပဲဒီလောက်အချိန်နည်းတဲ့အတွင်းမှာရအောင်လုပ်နိုင်ခဲ့တာလူတယောက်ရဲ့ attitude ပေါ့နော်လူတိုင်းသာအဲ့စိတ်မျိုးထားရင်တော့သိကောင်းမှာပဲအဲ့တမီးကဒီနေ့အတန်ပို့ပြီးတော့ပါဝါကောင်းနေတယ်မိုက်တောင်တော်တော်ခွာထားရတယ်ချင်းစရေကြဲနေဘောတော့ဟိုဘယ်လိုပြောမလဲတိုင်ပွဲတချင်းနဲ့မတူပဲနေဟိုချော်ဖီတက်တဲ့အဲ့လိုပုံစံဖြစ်နေလို့ထင်မိရလို့အဲပြီးတော့တချင်းကကြီးရလဲအဆင်မပြေဘောတော့ဒါပေမဲ့အဲငါ့ဆုံးတော့အဆင်ပြေမှာတော့အအောင်ဆုံးလုပ်ခဲ့ဘူးညီမလေးလူပင်းနဲ့ဒီလိုညှိနှိုင်းမြလို့ရဆိုလဲအကုန်လုံးကတော့စီစဉ်တဲ့အတိုင်းဖြစ်ပါတယ်ဆင်မမအဲ့လိုလွဲချော်သွားမျိုးလည်းမရှိပါဘူးချင်းခုံရင်ပြန်ဝဲစားတဲ့နှစ်ယောက်မှာဘယ်တယောက်ကရွေးခံရလဲဆိုတာပြောရမယ်ချိန်ရောက်လာပြီท็อปไฟนอลิสต์3ယောက်အဖြစ်ရွေးချယ်ခံရတဲ့သူကတော့ဒီနေ့ဒီ level မှာတော့ဒီနှစ်ယောက်စလုံးအရွေးမချယ်ခံရပါဘူးเนาะဘယ်စရာကတော့ညီမလေးရအစွမ်းဆိုင်များရှိရဲ့ဒီလိုဆိုပိုင်းမှာဆိုလို့ရှိရင်လည်းသူကတိုင်ပေါင်းနေပေါ့နော်အဲ့တော့ဒီစစ်မှောင်ရွေးမခင်ရတဲ့အားငယ်ပါလေလို့ညီမလေးကငယ်ပါသေးရဲ့ဒီအခု first year ဆိုတော့နောက်အချိန်တွေအများကြီးရှိသေးရဲ့ပေါ့နော်အဲ့တော့အားငယ်ပါလေလို့ဆက်ပြီးတော့မှစူးစမ်းပါလို့ဒီအခုပြုတ်သွားဆိုတော့ညီမလေးအမအားကြောင့်လို့လည်းမဟုတ်ဘူးလို့ပြောချင်ပါတယ်ညီမတို့အကောင်းဆုံးလုပ်ခဲ့တယ်ပြောရင်ဇာလက်ပေါ်လေးကျင်းတော့ပါမင်္ဂလာပါမင်္ဂလာပါမင်္ဂလာပါနှစ်ယောက်ကတို့ခုနထွက်လာတဲ့ကလက်ကလေးတွဲပြီးတော့ထွက်လာသူကပါသဘောလေဖြေတော့မဖြေတော့ဘူးတော့မာရီပါကြအကောင်ဆုံးမင်းကိုပေးမဲ့ချစ်လေးမလားကျွန်တော်ခံခံနာနာခွင့်မှာဘာမှနိုင်ရှင်လို့မရတော့ကမပြောင်းနိုင်တဲ့သစ္စာချစ်သူမင်းတို့မင်းနဲ့ရှင်တန်းတို့တယောက်တပုံချင်ပါပါ
ဒါချင်းကိုယူရတာကညမ no air bluetooth ပဲဖြစ်မယ်ဟုတ်လားနေ့ရောက်စလုံးယူရအစတော့ကတချင်းကတက်တက်တပုတ်ယူတာအဆင်မပြေရလေးဖြစ်ပြီးတော့နေ့ရောက်ကအဲ့တချင်းလေးကြိုက်လို့ပေါ့နော်အချိန်မီရှိရတာကြောင့်အဲ့ဒါလေးယူဖြစ်တာပါဟုတ်ဒါပေမဲ့အခုဒီဆိုတာနေ့ရောက်တည်းမှာကြည့်လိုက်တာတော့ no air bluetooth ကနည်းနည်းပိုပိုင်နေဆိုတာဟုတ်အရင်လည်းရထားတာ Okay ပါ Okay ပါဒီနေ့ကစမ်းသူအောင်ကဒီတချင်းနဲ့ဟာတိတ်ပြီးတော့မလိုက်ဖတ်တယ်လို့မျိုးပေါ့နော်အဲ့လိုမျိုးလေးရှိတယ်။ဒါဆိုအင်္ဂလိပ်တချင်းနဲ့ပို့ပြီးတော့ live ဖတ်ပါတယ်ညီလေး။ဖရာဂျုံပြောတာဒီနေ့တချင်းရွေးကြတဲ့အခါမှာဇုံတွဲတချင်းလေးရဲ့ယောက်ျားလေးနဲ့မိန်းကလေးဆိုတဲ့အခါမှာယောက်ျားလေးရဲ့အားလုံးကအနစ်နာခံနေကြတာကိုတွေ့ရတယ်။ကီးကမမြမလို့ဆိုတာအခုမှကြားဘူးတယ်။ဒါပေမဲ့ဗမာလို့ဆိုတဲ့အခါကျတော့ဟိုနိုင်ငံသားတစ်ယောက်ကလာပြီးဆိုနေတယ်လို့တော့ဖြစ်နေတယ်။စမ်းသူအောင်ကီးကအင်္ဂလိပ်ချင်းနေဆိုတာပို့ပြီးတော့ live ဖတ်တယ်လို့ပဲဒါတော့ဟို background ပေါ့နော်ကိုယ့်ရဲ့ background ကအင်္ဂလိပ်သချင်းတန်တဲ့လူရောရှိမှာပေါ့ဆိုတော့အခုအကြံပေးချင်တာညီလေးမြန်မာသချင်းကိုများများဖတ်ဆိုလို့နော်ညီမငယ် Bluetooth ကဒီသချင်းမှာထန်တာလေးတုံးသွားတာတိတ်လှတာပဲညီမတန်အပြစ်လဲကင်းတယ်အဲရိုးရှင်းတယ်ပေါ့နော်ဒီထက်နည်းနည်းလေးတော့မာယာလေးနည်းနည်းထည့်ရင်တော့ဒီထက်ပိုကောင်းမယ်သမီး Bluetooth ကစစ်ခံစားမှုလေးနဲ့ဒီထက်နည်းနည်းလေးပို့ပြီးတော့ကြားချင်တာလေအဲ့လို live ဖက်တဲ့ဘဝဆိုပျော်ပြီးတော့မှဆိုတဲ့ဗဇက်ကထွက်လာတဲ့အတန်မျိုးပေါ့အဲ့တော့တမီးကမျက်နာပေနေတော့ထွက်တဲ့အတန်ကလည်းအဲ့လိုမျိုးလေးဖြစ်တော့တကယ်ရည်ပြီးတော့ဆိုကြည့်လိုက်အဲ့ဒီအတန်ကြားတဲ့သူလေးမကြည့်ပဲနဲ့လေတမီးရည်ပြီးဆိုနေမှန်းသိတယ်ဆိုတော့အဲ့ဒါကြောင့်တမီးတကယ်ရည်ဖို့လိုပါနော်ဒီကလေးအနှောဆုံးဆိုသွားတာတချင်းကောင်းတဲ့နဲ့လိုက်ပါတယ်အတန်လဲလိုက်တယ်လူလဲလိုက်တယ်စုံတွဲဆိုရဲဆိုတာအဲ့လိုမျိုးအတိုင်ဖောက်အပေးယူနေကိုရှိမှကြည့်လို့ကောင်းတော့အခုချိန်ထိလက်ကိုမလွတ်သေးဘူးလားစားရပါစားရပါစားအော်ဒီနေ့အခုတို့တိုင်းနေအားလုံးဆုံးဖြတ်လိုက်တဲ့ top trader ကိုပါဝင်ခွင့်ရမယ်ဆန်းသူအောင်ရွေးလိုက်ပါတယ်ဒီနေ့
ောက်ကိုနဲ့အတူပြန်နေအခုကတော့အရင်ပြောပါတယ်အခုဆန်းစုအောင်ပေါ့နော်အခုခီးအဲကိုကဟိုကခရီးရသွားရမယ့်ခါကျတော့ပေါ့နော်ဒီထက်အပေးနေပါမယ်လို့သူ့ပေါ့နော်သူ့တန်လည်းအရင်ဆိုင်ပါတယ်ဟုတ်ဒီမှာဒီချင်းဆိုတာငယ်ကြီးကဘာနာပါရဲ့အဲ့တော့ဒီလောက်ပေါ်မှာလုံနေရကျွန်တော်ပြောတယ်ဒီလောက်တော့မဆိုမြန်မာနဲ့ဆင်းသေးရှိတယ်သူကကိုဘွားကိုအရင်သိမင်းပြီးမှဟာရည်အတွက်အဲ့အတွက်တော့လုံးခံဖို့မျိုးစီလို့ရှိတယ် Well number 1 mobile brand Samsung က title sponsor ဖြစ်ကူညီပံ့ပိုးပေးပြီး connect to the better future already က main sponsor အနေနဲ့ကူညီပံ့ပိုးပေးတာပါတယ်Gonna be a long, long time till touchdown brings me round again to find I'm not the man they think I am at home. No, no, no.ဒီတော့ OE2 ရဲ့ကိုရဲ့အကြောင်းကိုရှင်းလင်းလက်ပြပြပါမယ်။ဟိုးရန်ကုန်ဆိုတာဒီလိုမျိုးလား။တွေ့လား။မင်းတို့လည်းတို့ပြုံးပြနေတယ်။ဒီနိုင်ငံလုံးလူတိုင်းနဲ့ချစ်ဆက်နိုင်မှု OE2 ကအမြန်ဆုံးအင်တာနက်နဲ့အကျယ်ပြန့်ဆုံးကိုရဲ့ကိုဖြတ်ကျက်ထားပါတယ်။တွေ့လား။ဒီနိုင်ငံလုံးပဲနော်။ဟာ။အခုပဲချိန်ဆက်လိုက်ပါWell, number one mobile brand Samsung ga title sponsor phit kunyi pambo baby connect to the better future Oridu ga main sponsor nei ne kunyi pambo pe da ba de Top Dare ma Korea Kitchen ticket ko song phet pe me du ga ro let shi ma 9 yaw Jan shi nei ye ticket ga 5 yaw ကျေးဖြတ်တိုင်းလူကြီးတွေဟာမြန်မာနိုင်ငံမှာလားလာရှိတဲ့ကဘာကျော် star တူဖြစ်လာနိုင်မဲ့ Galaxy Star Top 3ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ဒီတစ်ခေါက် save ကအဲ့ဒီအရေးကြီးတဲ့အချက်ကြောင့်အကဲဖြတ်တိုင်းလူကြီးတွေကိုယ်တိုင် interview လုပ်ပြီးမှနောက်ဆုံးအဆုံးသက်ရွေးချယ်ပေးသွားမယ်ဆိုပဲ။အကဲလို့သာရွေးခံရရင် World Star ဖြစ်ပြီဆိုရင်ဘာတွေလုပ်ချင်လို့လဲ။ဘာလို့ World Star ဖြစ်ချင်တာလဲ။ဟာတခြားလူတွေကိုလည်းကိုယ်အတန်လေးကိုဆိုပြချင်တယ်ပေါ့။အဲဘော။သူတို့ခံစားချက်လေးနဲ့ကိုင်ရဲ့တချင်းလေးကိုသူတို့ရှင်ထဲကိုရောက်ပေါင်းပို့ချင်ဆိုပြစမ်းတယ်။ဟုတ်သူတို့ဒီလိုသူတို့တွေကကိုယ့်ရဲ့ဟို performance ကိုလည်းသူတို့တွေကဟိုကိုယ်တွေကလည်းလိုတော့လိုချင်တယ်ပေါ့နော်။အညီလေးအနေနဲ့ဆိုရင်တကယ်လို့ဟိုတခြားကစီကမ်လို့ပါလို့တွားတဲ့အခါကျလို့ရှင်ကိုကဘယ်လိုမျိုးပြင်ဆင်ထားနိုင်မလဲ။ဥမာဟိုတစ်ခုခု performance တွေပါတယ်ပေါ့။ဥမာညီလေးကဂီတာတော့ဒီပြီးအဲ့လိုငိမ့်ငိမ့်လေးဆိုတဲ့အခါကျတော့လေတစ်ခါလေးကြာကြည့်ရတာအဲ့လိုမျိုးလေးတော့ရှိတတ်တာမျိုးလေးတော့ရှိတာပေါ့ဆိုတော့ပိုင်းတော့ဟိုအကောက်ပိုင်းဆိုင်ရာတွေမှာငိမ့်ငိမ့်တော့လုပ်ဖို့ဒါပေမဲ့ကွာလေတော့ပိုင်းဒါပေါ့ဒါပေါ့အသက်ဘယ်နှစ်လဲ15နှစ်ဟုတ်ဆက်ချ KPL 4လရှိဟောအချင်းလားချင်းလားချင်းတော့ K-pop ဆိုတာကအဲဟိုကိုရီးယားမှာနာမည်ကြီးတဲ့ဆိုတော့ဒါကဘာလို့ကြီးလာသလိုပဲအဲ့လိုခံစားရတယ်နောက်တော့ကိုကလည်းကိုရီးယားအပေးတယ်အရင်အပေးရတယ်ရန်နီမဆိုလည်းအရင်ကြည့်တယ်အရင်လှူရှားပုံလှူရှားနေအရင်သဘောကျတယ်ဒီနေ့ကကြည့်ရတာအပြစ်ရလို့မရှိပါဘူးကိုကလည်းအာနေနေနေမထင်နဲ့အဖက်ကကောင်းတလုံးတာသွားတော့ဆိုသူကအရက်ပုံမျက်လာတော့ကျွန်တော်ကဒီပေနီယာရောက်တော့အမြဲအတက်ဒီရှင်ကတော့ဟိုဟာဘယ်သူဟုတ်ကဲ့လုံနိုင်တဲ့အတွက်ကြောင့် absorb လုံနိုင်တော့ဘူးတော့ရင်ကြည့်လို့ရရှိပါတယ်တချို့ရာကြတော့ဟိုလက်ကျင့်ရင်လည်းရတဲ့အရာရှိတယ်တချို့ကကြတော့ငကိုတွေကပါပလာပြီးလက်ကျင့်လို့လည်းမရတဲ့အရာရှိတယ်အကတွေအဆိုးတွေ training data မျိုးတွေကိုသိရင်ဘို့အတွက်တမီပဲဖြစ်မှာလုံနိုင်မှာဟုတ်ကဲ့လုံနိုင်မှာရှင်အဲဒီမခံရတော့ဘယ်လိုခံစားရလဲကျွန်တော်ကပေါ့ကျွန်တော်ကလည်းမပြောရတာပေါ့နော်ကိုယ့်ကွာတော့ဒီကဒီ chance ကအကြီးပဲလေကျွန်တော်ကဒီ training ကိုအရင်လိုချင်ခဲ့ပါတော့ဒီလာပြိုင်တော့ပေါ့နော်ကျွန်တော်လိုချင်တဲ့ training ဆိုတာလေဒီ K-pop ဖွဲ့တယ်ကျွန်တော်ကအရင် K-pop fan မှာကျွန်တော်ကလည်းအဲ့ဒါလေဒီ K-pop training ဆိုအရင်စိတ်ဝင်စားတယ်အဲ့ဒါကျွန်တော်လည်းမပြောမိတာတခုပေါ့နော်ဒီမြန်မာလေလူဖြစ်တဲ့တကယ်ကိုစိတ်မကောင်းဘူးဒါနှစ်ယောက်လုံး
လည်းလို့မပါသွားဘူးဆိုတော့ရေရန်တော့စိတ်မကောင်းဖြစ်တာပေါ့နော်ဒီညီမလေးကကျွန်တော်အများသချင်းကြီးမှားသွားသလားပေါ့နော်ဒီမှာတရတော့သူအစဉ်ပြေလို့ပြောပါတယ်ဒါပေမဲ့လေအဲစိတ်မကောင်းဟုတ်တယ်အဲလူကြီးကလည်းရွေးလို့မရလိုက်တယ်နှမျောရကောင်းကဲ့ဘယ်ဆိုလဲရှေ့စုမီတို့တို့ group တွေပါလို့ပြောပေးပေါ့လားမဟုတ်ဘူးအကနဲ့ပတ်သက်တဲ့စင်ဆာလည်းရှိဟုတ်တယ်ဒီသူကခုနပြောသလိုသူ့လူကြီးကပြော perform ဖြစ်နေတာก็ได้ได้ได้ใช่ป่ะโอเคมีหนูမျိုးเซ็นลาได้ชื่อแกดิ One Direction ဆိုရင်ဒါအင်္ဂလိပ်မှာသူတို့ကငွေနဲ့တစ်ခွက်လေးလည်းမဟုတ်ဟုတ်တယ်ဒီလိုပဲ Simon Lam ညောဒီဒီရတဲ့ရောက်ဒီရတဲ့ရောက်ဒီရတဲ့ရောက်အဲ့လိုမျိုးဖွဲ့လိုက်ပြီးတော့ One Direction ဆိုပြီးတော့အစမ်းကိုအောင်ရောဆိုတော့အခုဒီမှာလည်းအဲ့လိုမျိုးစီစဉ်ရှိကောင်းရှိတယ်ရှိတယ်ဆိုရင်လည်းကောင်းတယ်ဒီလိုပဲဒီစီစဉ်လေးဖြစ်သွားမယ်ဆိုရင်တကယ်တင့်တော်တဲ့လူနဲ့တွေ့ပြီးတော့အများကြီးပရိသတ်တို့ကြော်မြင်မှုရောဖြစ်ဖြစ်ပြီးတော့အများကြီးဟို wolf star ဖြစ်ဖို့ group အနေနဲ့ star ဖြစ်ဖို့အများကြီးတော်တဲ့ကလေးတွေအများကြီးဒီရက်နေမှာထွက်လာနိုင်တယ်လို့ဇုံနဲ့တော့မျှော်လင့်မိရင်ဝါတကယ်ကိုကောင်းတဲ့အတွေးပါပဲ wine group member နဲ့ gay group member ရွေးချယ်ပြီးကိုရီးယားကိုခေါ်သွားပြီးတော့ K-pop producer တွေစီကကျွမ်းကျင်အစ်စ်တင်ကြားဖို့ချမှုခံယူလိုက်မယ်ဆိုရင်ကျမတို့မြန်မာနိုင်ငံမှာလည်းနိုင်ငံတကာစင်မြင့်ထက်တန်လန်းနိုင်မယ်အမိုက်စား wine group gay group တွေထပ်ပေါ်လာမှာမဟုတ်ပါလားဒီ Galaxy Star မှာ solo ဆိုတော့10ယောက်ရဲ့ group နှစ်ခုရဲ့လုပ်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ကြတယ် special project တစ်ခုအနေနဲ့အထူး season တစ်ခုအနေနဲ့ဒီ solo အနေနဲ့ပြန်ပြီးမဲ့သူတို့ပြုတ်သွားတဲ့သူရှိတယ်အဲ့ထက်အရေးကြီးရှိတဲ့ကလေးတွေရှိတယ်အဲ့ဒီကလေးတွေစုပြီးတော့ group တစ်ခုဒီပြန်ဖွဲ့ပြီး girl group ဆိုတာရှိတယ်ဆက် boy group ဆိုတော့ဖွဲ့အကဲဖြတ်တိုင်းလူကြီးတွေက girl group boy group leader ကိုအခုရွေးချယ်ပြီးကျန်တဲ့အဖွဲ့ဝင်တွေကိုတော့ glassy camp ပွဲစဉ်မှာစိတ်မကောင်းစွာနဲ့ထုတ်ပယ်ခံလိုက်ရတဲ့ပြိုင်ပွဲဝင်တွေကရွေးချယ်က korea training မှာစခန်းသွင်းလေ့ကျင့်ပေးမှာဖြစ်ပါတယ်ဒါနဲ့ဘသူက group leader အဖြစ်ရွေးချယ်ခံရမှာလဲတိတ်ကြောက်တိတ်ကြောက်တယ်အဲ့ခါကျတော့ဆိုတော့တရားဖဲဆိုရင်လားသူက state ကိုကြောက်တာခွင့်နဲ့ဆိုရင်မကြောက်ဘူးပေါ့မလို့လားဟုတ်ပြန်ပွဲဆိုတော့အဲ့ဒီအခေါင်းကပြန်ပွဲမှာမဟုတ်ဘူးဒါဆိုပြောသူ့တိုင်းပြောမယ်ဆိုရင်လည်းရှိတယ်ဆိုတော့ဒီခက်တဲ့အားကြီးအသက်ကြီးရောတော့ကြောက်တာအားကြီးဖြစ်နေရှိရဲ့ဆိုတော့ဒီလိုဆိုအများတော့ဒီကြောက်နေတယ်ပေါ့နော်ကောင်းတာကောင်းတာတကယ်လို့များဒီ Harris အခွဲကရွေးခံရမယ်ဆိုလို့ရှိရင်ဒါပေမဲ့ရွေးခံရတဲ့အခါမှာလည်းဘယ်လိုလဲဆိုတော့အခွဲလုံးနေလည်းမဟုတ်ခဲနဲ့သမီးတို့တွေကတယောက်ထဲပဲရွေးခံရမယ်ဆိုလို့ရှိရင်သမီးတို့လုံးမိုက်လက်ခံမှာပေါ့ပေါ့တယောက်ထဲဆိုတော့မဟုတ်ဘူးအဲ့သမီးတို့ဆုံးဖြတ်ဆုံးဖြတ်ပြီးသားကောင်းနေကောင်းနေအဲ့ဒါအဲ့စိတ်ကကောင်းပါတယ်စကားဖြစ်မေးကြည့်တာပေါ့နော်၅ယောက်မှာတယောက်ထဲနေလေခေါ်သွားပြီးတော့ world star အနေနဲ့လုပ်ရမယ်ဆိုတော့ဟုတ်ကဲ့ဒီကတော့တယောက်ထဲရွေးလဲဒီလိုပေါ့ဖက်လိုက်ကုန်ပြီးရွေးခဲ့ပူဆိုရင်တော့အဲတတိယအနေနဲ့ကတော့တတိယနေတခြားအပြင်ဖက်မှန်းလို့ခြောက်မှုလို့ပြောတယ်အခုဒီမှာနောက်ထပ်လိုပုံစံမျိုးမဟုတ်ခဲနဲ့လို့ group တစ်ခုနဲ့အဲ့လိုမျိုးဆိုရင်ရောဘယ်လိုပုံစံမျိုးနဲ့စိတ်ဝင်စားလားဆိုရင်ရော group နဲ့တာမယ်ဆိုတော့ leader ချင်းမှစဉ်းပြေမယ်စိတ်ဓာတ်ကမိုက်ပါတယ်နော်ညီမလေးခင်ဗျမင်္ဂလာပါညီမလေးလက်ထဲမှာကင်ထားတဲ့စာရိုက်ထဲမှာညီမလေးရဲ့ကံကြမ္မာပါပါတယ် Korea Training Camp ကို top finalist အနေနဲ့စနေရောက်ထဲမှာပါမလားမပါဘူးလားဆိုတော့အခုပဲဖွင့်ကြည့်လိုက်ပါရှင်ဒီစတမဲ congratulations ကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်
စိတ်မကောင်းပါဘူးเนาะညီမလေးတို့နှမျောပြီမယ်မပင်ပန်းသွားပြီဆိုတော့စိတ်တမကြပါနဲ့စကြူစားပါတတာညီမရဲ့အရင်နှမျောတယ်Congratulations ma. Congratulations ma, Thami. Is it my? ဘာလဲလေ Thami? အေးချက်ခံရပါတယ်။အဖြေရပါတော့ပြောသွားအောင်။အေးချက်ချင်းခံရပါတယ်။Korea Training Camp ticket go yashi gare gon yu bwa ya Galaxy Star Top 12 ne mise pe ba me khnya swae saw mu shi de a myet tan ne a ya pa ya ti so tat de Yangon nai data ji ko sa pyu sia won le Han Lin nai chi sa bwa myet na le de ma pong kwe ni de matter voice pai shin Mandalay nai data ji ko sa pyu Lu Prin ချင်းဆောင်တဲ့ကလိုမျိုးတည်ငြိမ်နဲ့တည်ဆုံမှုစွန့်ရင်နဲ့တည်ဆုံဖြောပြတတ်တဲ့ရန်ကုန်တိုင်းဒေသကြီးကိုစားပြုနေမင်းအိမ်လူသားတွေရဲ့အတန်ကအလှပါဆုံးတူရိယာတစ်ခုလို့ထင်မြင်လာစေတဲ့ဘကိုးတိုင်းဒေသကြီးကိုစားပြု North Cecil Eldo Galaxy Star တိုင်ပွဲဝင်နေတဲ့မှာတဦးတည်းသော Classic Crossover Voice Function ရန်ကုန်တိုင်းဒေသကြီးကိုစားပြုJola and Tenga One Boy ya na chin mu ko hla pa aw pyan le san tit ti so tat de Mandalay dai data ji ko sa pyu Hani Thonwe Guitar to let ne chit chin mit da ye hla pa mu ko phwe ha paw tok pya tat de Kyin pi ne ko sa pyu so a sin mu De ba jaw a so do ti yak phit chin ne a twa Galaxy Star ma win yak shin pyan ne ရန်ကုန်တိုင်းဒေသကြီးကိုစားပြုမီနိုအတန်တကူရဲနဲ့အမှတ်တရတွေပြန်လဲတန်းတာမိစေတဲ့ Magical Voice ပါရှင် Mandalay တိုင်းဒေသကြီးကိုစားပြုစမ်းသူအောင် Top 12ရဲ့မှာအသက်အငယ်ဆုံးဆိုပေမဲ့အတန်ပါဝါအကောင်းဆုံးရန်ကုန်က main ကလေး Latin Tari ဂျာပြင် performance ထပ်ပြစ်လိုက်energy po to tat la de wine group leader mandalay tai ga phyo min tan so lo to u tat tat ma hoh be bat song tor de entertainer to u a phit aw myin nai ne ala la kaung le shi ni de gag group leader champion ne leader papan ha aku ro tat chin chang tat ta de phit twar de te ngai chin ni ne khwe kha ya mae a chein ma be တကယ်ချင်းအစ်စ်တီကြတော့ကျွန်တော်အရင်ပဲပျော်ရှင်မိရပါတော့အဲ့ဒါလေးကတော့တကယ်မေးမြန်းတယ်ကျွန်တော်တို့အရင်အပတ်အနေကထောက်ပံ့ပေးရပါတော့ဒီမှာအရင်ကိုချစ်တဲ့အကူကြီးအမကြီးပြုတ်သွားတဲ့အချိန်မှာတော့ဘယ်တော့မှမေးမလို့လည်းမသိဘူးကောင်းပါလေတာဘောစတာဆိုတဲ့အိမ်မကြီးကိုရှင်မာပိုက်ပြီး Galaxy Star ပထမ audition မှာအောင်မြင်က3လ4လအကြာမှာ Caris အဖွဲ့လဲသူတို့ရဲ့ငကူနေရာကိုပြန်သွားကြရပြီပဲမေးမရနိုင်တဲ့တွေ့ကြုံတွေကညီမတို့ဒီLookat challenge ဒုတိယတစ်ခေါက်ပေါ့နော်ညီမတို့ interview ခေါ်တော့ကညီမတို့တွေပါမယ်လို့လည်းမထင်ထားပေါ့နော်နောက်တစ်ဆင့်ဟိုဒီ premier challenge ကိုညီမတို့တက်ရမယ်လို့တော့မထင်ခဲ့ဘူးဒါပေမဲ့ညီမတို့ဟိုဒီတစ်ချင်းဟောပေါ့နော်အကဆိုရင်နဲ့အကကရင်နဲ့ညီမတို့ဆိုပြတဲ့ခါမှာဟိုဒီသဘောလဲကြတယ်ပေါ့နော်အဲ့တော့ညီမတို့ကို premier challenge ဆင့်ကိုတက်ရောက်ကောင်းနိုင်ပါပြီလို့ပြောချင်တယ်ညီမတို့တက်ပေါ့နော်အပျော်ရှင်ဆုံးအချိန်ဖြစ်ခဲ့တယ်ပေါ့နော်ချင်းအကျူတက်တဲ့အခါမှာအဲဒီမြို့ကမောင်မိုင်းနဲ့အကျူတင်ချစ်အော်တချင်းတက်ရတဲ့အချိန်တွေကတကယ်ကိုအမတ်တရတွေပါပဲ The Kumi so yo K A R I S Caris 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 Korea လောက်သွားတယ်ချာချာကဲဝါစတာဆိုတဲ့အိမ်မကြီးကိုရင်မာပိုက်ပြီး Galaxy Star ပထမ audition မှာအောင်မြင်က3လ4လအကြာမှာ Caris အဖွဲ့လဲသူတို့ရဲ့ငကူနေရာကိုပြန်သွားကြရပြီပဲ။
ခါရစ်အဖွဲ့ညီမ9ယောက်ကပြသပေးခဲ့တဲ့လှပတဲ့စိန်ခေါ်မှုနဲ့စိတ်အားထက်သန်မှုတွေကို Samsung Galaxy ကကျေးဇူးအထူးတင်ရှိပါတယ်။ My another family Samsung Galaxy Osra Sharpwichin Project Galaxy Star 2017 Galaxy Cup မပီးခွဲခွာသွားတဲ့တငယ်ချင်းတွေ Korea Training ကိုသွားဖို့အတွက်ရန်ကုန်မှာထပ်မံစုံစည်းနေပါပြီ။ဒါနဲ့ One Group Leader အဖြစ်ဖြိုးမင်းတန်းကရွေးချယ်ခံရပြီးတော့ Get Group Leader အဖြစ် Leader ပန်ပန်ကရွေးချယ်ခံရတယ်ဆိုတော့ကျန်တဲ့အဖွဲ့ဝင်တွေကရောဘသူကရွေးချယ်ခံရမှာလဲ။ Oh oh အဖွဲ့ဝင်တွေကလည်းအမိုက်စားကြီးတွေပါပဲလားဗျာ။ယောက်ျားတယောက်ရဲ့မျက်ရည်ကဘာလဲဆိုတာကိုပြသပေးနိုင်ခဲ့တဲ့ online ကိုစားပြုဝင်ရောက်ရှင်ပြိုင်တဲ့ Min Khat Min Wine Cut Singer က Drop Singer ကိုလေးမဲ့အပြတ်နဲ့အနိုင်ပိုင်းခဲ့တဲ့ Dynai တွေကဇက်လိုက်မင်းသားလေး Zingo Hainzo Collaboration Mission မှာနှမျောတတစွာနဲ့ရှုံးနိမ်သွားခဲ့တဲ့မွန်ပြည်နယ်ကဟိတ်ဥလွင်ဒါအပြင်ရခိုင်ပြည်နယ်ကမျိုးမြတ်ဟိန်းတို့က Leader ဖြစ်သူဖြိုးမင်းတန်းရဲ့ Wine Group Member အဖြစ်အရွေးခံရတာပါပဲလီတာပန်ပန်ခေါင်းဆောင်တဲ့ Gay Group Member တွေထဲမှာလဲဝမ်ပန်တတာဖြစ်နေတဲ့မျက်နှာလေးတွေများသားပဲမျက်ရည်ပြင်မှနဒီနွေ Collaboration Mission ရဲ့ဒန်နာဤနုနုအောင် ARR ရဲ့နတ်သမီး Noel Bluetooth ပြီးတော့မွန်ပြည်နယ်ကိုစားပြုနေကြီးနွေ့နွေ့ထက်နဲ့ကရင်ပြည်နယ်ကိုစားပြုစုစုကိုတို့ရွေးချယ်ခံခဲ့ရတာပဲအစ်စ်ရွေးချယ်ခံရတဲ့အဖွဲ့ဝင်တွေကိုလည်းဂုဏ်ယူပါတယ်Korea Training Camp ကိုတော့ဆိုးမြို့နားမှာတည်ရှိတဲ့ Global Care Center မှာကျင်းပမှာဖြစ်ပါတယ်။ Galaxy Star Top Drag ကဒီနေရာမှာ၃ပတ်နဲ့အထက်စခန်းသွင်းနေထိုင်ပြီး Start U မွေးဖွားဖို့အတွက်အခြေခံအကြဆုံး Training, Dancing Training, ပြီးတော့ Style သင်ကြားမှု, Fitness Training စတဲ့ကမ္ဘာကျော် K-pop Star တွေကိုလေ့ကျင့်ပေးတဲ့အလားတူသင်ကြားပို့ချမှု Program မျိုးစုံကိုခံယူရမှာပဲဖြစ်ပါတယ်။မပါတော့ဒီကကိုရီးယားကမ်ကိုသွားမယ်အကောင်ဆုံးလုံးဝပြင်ဆင်သွားပြီးတော့စပါရင်ပရီမီယာ challenge player နဲ့ coaching လို့လုံးနေရရင်ပြောရတယ်ဘယ်လိုမျိုးနေရမှာပဲဖြစ်ဖြစ်ပါရပါရအဒီထပ်ပို့ပြီးတော့လဲကျွန်တော်မှာကိုရလိုက်တဲ့ပညာကိုရလိုက်တဲ့ experience အသစ်တွေပြီးကျတော့အကောင်ဆုံးသင်ကြားပေးမှုတွေကိုပို့ပြီးကောင်းအောင်လုပ်မယ်ကိုတင်ယူခဲ့မယ်ကိုရခဲ့မယ်အားရကျင်းလုံးရှိပါပါလို့ Galaxy Star Korea training camp fighting Let's go Korea man ဝါစတာအိမ်မက်ကိုရင်မာပိုက်ပြီးကိုရီးယားကို training ခံယူဖို့ထွက်လာကြပေမဲ့မစ်ရှင်ကြာရှုံးရင်ထုတ်ပယ်ခံရမှာဖြစ်ပါတယ်။ဘသူကဒီကြားထဲမှာမြန်မာနိုင်ငံကိုပြန်လာရမှာလဲဆိုတော့နောက်တစ်ပတ်တောက်ကြနေ့ည 9:15 မိနစ်အချိန်မှာ MRTV4 မှာစောင့်မျှော်ကြည့်ရှုလိုက်ပါနော်။World number one mobile brand Samsung ga title sponsor ဖြစ် Kunyi Pambo Baby Connect to the Better Future Oridu ga main sponsor အနေနဲ့ Kunyi Pambo ပေးထားပါတယ်